စဲကျူးသောစဉ်တက်တီးပေါ့နော်စပြီးတော့လှုပ်လိုက်အောင်စပြီးလှုပ်တဲ့အခါကျတော့စတင်နေရနော်စတင်နေရအီစဲကျူးသောစဉ်တက်တီး software ကြီးဖွင့်မှာဘာလုပ်ပါညာလုပ်ပါ software ဖွင့်တာတော့ဘာတော့ဘာမှပြဿနာမရှိဘူးဝင်လို့အာနှိပ်လိုက်ပြီးအီစဲသွားလို့နေလေရတယ်ဒါမှမဟုတ်ရှင်လည်းတို့ menu program ဒီခေါ်ပြီးတော့ ACE ရဲ့အီစဲလို့ရိုက်လိုက်ပြီးတော့တို့အီစဲကိုတို့ဘာပြောလို့ရအောင်လဲဒီအောက်ကတူပါမှာပေါ်ခြင်းနေဆိုလို့ရှိရင် right click ခေါ်ပြီးတော့ pin toဆိုပြီးတော့တော့ pin ထားလို့ရတယ်။နောက် start menu မှာတို့သူ့ကို pin ထားလို့ရတယ်။အဲမှာထားလို့ရနေအခုလက်ရှိသူကို and pin to start menu မှာအခုလက်ရှိသူ pin လောက်ထားတယ်။ start menu ဆိုတာအစပြီးလာလာတဲ့မျက်နှာစာပေါ့ကွာ။ pin to test bar လို့ပြောလိုက်လို့ရှိရင်ဟောဒီအောက်က test bar မှာလာပြီးတော့ပေါ်နေမယ်။ pin လောက်ထားလိုက်ပေါ့။နော်။အဲတော့ pin to test bar လောက်လို့ရတယ်။ pin to ဟိုဟာလောက်ထားလို့ရတယ်။အခုလက်ရှိဒီမှာဆိုရင် calculator နဲ့တို့ excel ရအပေါ်မှာ excel 2016တန်းပြီးတက်လာမှာ။အခုပြောနေတာတော့2013ဟွာနဲ့ပဲဒါပေမဲ့2016မှာတို့သုံးမယ်အဲ့ဒါဆိုဘာကြီးဟွာမလဲလေငောက်ပိုင်းတိလာလိမ့်မယ်နော်အဲ့တော့အခုလက်ရှိဒီမှာဆိုရင်တို့ကစလာတဲ့အတူအေးစေးကိုဟွာဘာရင်းညာတွေဆိုတာမပြောသေးဘူးအရင်ဆုံးတို့ရဲ့ keys ကစလာရင်တို့ကဘာနဲ့စမလဲ QSG လို့တို့ကခေါ်တယ် Quest Speciality Travel ဆိုတဲ့အဲ့တော့ QSG ဆိုတဲ့ဒီ company ကဘာ company လုံးဆိုလို့ရှိရင်တို့ကဟိုငါတော့ Microsoft ဒီ Access မှာတင်လဲဒီ story နဲ့ပဲတူရီအတူတူပဲသူကဘာလို့လဲ regional culture အဲရ offering to that immense traveler in a regional culture နော် regional culture တို့အခုလက်ရှိဒီမှာဆိုရင်ချင်းပြည်နယ်ရှိမယ်ဟိုမှာရခိုင်ပြည်နယ်ရှိမယ်ကချင်ပြည်နယ်ရှိမယ်ရှမ်းပြည်ရှိမယ်တို့ region မှာရှိတဲ့တို့တဘာဝနော်ပတ်အချင်းချင်းမှုတွေလိလာဖို့အတွက်နော်လိလာဖို့အတွက်ကိုတို့ကဘာလို့လဲတို့ကုန်ပြီပေါ့တို့ကုန်ပြီလို့ပြောတာပေါ့တို့ကုန်ပြီအဲ့မှာမှာသူက specialty travel လို့ပြောတာဘယ်ဘက်ကိုဆို regional culture ဘိုင်းအတွက်အော်လိလာဟုတ်တယ် group company မှာအဲသူကဒီဟို key သွားကြည့်နေလူတွေကိုသူက package တွေလိုက် two package တွေလိုက်စီစဉ်ပေးရတာအဲ two package တွေကိုပေးရတယ်အဲ QSG ဆိုတဲ့ company မှာမင်းကဘာလို့ဆိုရင် assistant အနေနဲ့မင်းကိုငှားလိုက်ပြီမင်းကိုငှားလိုက်တာပေါ့ဟောမင်းကိုအလုပ်ခန့်လိုက်ပြီ you report to Grace Grace Wong Grace Wong ဆိုတဲ့ finance ပိုင်းမှာ VP ပေါ့ vice president ဂျာလူရှိတယ် Miss Grace Wong ကိုသူ report တင်ရမယ်။မင်းက report တင်ရတယ်။ as grace care assistant အနေနဲ့ you create worksheet တို့ agent မှာ worksheet တွေတို့ create လုပ်ပေးရမယ်။ to analyze data data တွေတို့ analyze လုပ်မယ်။ from various division of the company company ရဲ့ဘာလို့ဆို various division ဆိုပြောတာကတို့ company ကရန်ကုန်မှာရှိသလိုမန္တလေးမှာလည်းရှိတယ်၊စကိုင်းမှာလည်းရှိတယ်၊မုံရွာမှာလည်းရှိတယ်၊ကချင်းမြကြီးနားမှာလည်းရှိတယ်၊တောင်ကြီးမှာလည်းရှိတယ်။အဲ့လို division တွေကအများကြီး။အဲ့အများကြီးမှာတို့ company ကစာပြီတည်ပြီးနေတယ်ဟိုနာတော့ပက်ကေ့တွေရတယ်အများကြီးနောက်အဲ့ဒီလိုမျိုးခီးစင်ရတယ်အများကြီးအဲ့ဒါကိုတို့ကအဲ့ company ရဲ့ data တွေတို့ဘာလို့ပြရမလို့ဆိုတော့ analyze လုပ်ပြရမယ် analyze လုပ်ပြရမယ် so you can help her make sound decisions on company expansion company ကိုချဲ့ဖို့လုပ်ငန်းတွေချဲ့ဖို့ company ကို investment ထပ်ပြီးတော့ဒီရင်းနှီးမြှုပ်နှံမှုတွေလုပ်ဖို့အတွက် sound decision နော်ဟိုတူက VP ဆိုတဲ့တကြောင်တူကစုံမြင့်ချက်ချချတဲ့အခါမှာပိုင်ပိုင်နိုင်နေတဲ့သူချနိုင်အောင်လို့သူဆုံးဖြတ်ချက်တွေကခိုင်မာဖို့ပိုင်နိုင်ဖို့အတွက်ကိုမင်းကသူ့ကိုကူညီပေးရမယ်ဒီ data တွေနဲ့ကူညီပေးရမယ်အဲ့တော့မင်းကဘာလို့ဆိုရင်မင်းက Excel specialist အနေနဲ့မင်းကဝင်လုပ်ပေးရမှာဖြစ်တယ်အဲ့တော့ worksheet တွေကြောင့်မင်းနားလည်ရတော့မယ် Excel โอเคဟုတ်ပြီဒါကသူ့ရဲ့ဇလန်းပေါ့ဇလန်းလေးစလာပြီသူ့လောက်ရမယ်ဟာငါကတော့ assistant အနေနဲ့ဒါလောက်ရပြီဆိုရင်သူဒီ unit မှာသူ objective အနေနဲ့ဘာတွေပါအောင်လို့ဆိုရင် spreadsheet software အကြောင်းကိုသူနားလည်အောင်လုပ်မယ်သူ specialty ဒီ window မှာရှိတဲ့သူရဲ့ user interface ကိုတို့နားလည်အောင်လုပ်မယ် formula တွေနားလည်အောင်လုပ်မယ် label တွေရိုက်ထည့်တာတို့ value တွေရိုက်ထည့်တာတို့ auto sum pattern ဘယ်လိုသုံးမလဲနောက် and say entries တွေဘယ်လို update လုပ်မလဲနောက် formula တွေဘယ်လို update လုပ်မလဲဘယ်လိုရိုက်ထည့်မလဲနောက် worksheet view တွေဘယ်လိုပြောင်းမလဲနောက် print option ဘယ်လိုလုပ်မလဲဆိုတာကိုတို့က Miss Grace ကိုအကူအညီပေးရင်းနဲ့တို့ဒါလေးတွေကိုစလေ့လာသွားတာပေါ့ဟုတ်ပြီနော်